အစည်းအဝေးရတယ်ကန်နဲ့ဆိုင်တယ်ဒီအမှုရတယ်ကန်နဲ့ဆိုင်တယ်လို့ကတော့ကျွန်တော်ဟိုဝန်ထမ်းပြီးတော့အောင်မြင်ခဲ့တော့ကလည်းကျွန်တော်အဲ့ဒီလောက်ဒီမရှိရွယ်ဘူးတကယ်လည်းနင်လာခါလာလောက်တော့မအောင်မြင်တော့ဘူးတကြီးကတော့ဗျာကိုမကျွမ်းကျင်တဲ့ဘာသာတော့မလုပ်တာကောင်းတယ်အဲ့ဒါကောင်းဆုံးပဲအဲ့ကျွမ်းကျင်လာအောင်လည်းကိုကိုအားစိုက်ထုတ်ဖို့ဟာကိုအမှုပညာဆိုရင်စိုက်ထုတ်လိုက်မယ်အဲ့အတွက်လည်းခွန်အားအပြည့်ရှိနေပုံမှန်ကျတော့အာယုံနောက်လာခွန်အားလည်းပြင်ကြည့်ဒေါသပဲအပြည့်ရှိတယ်ဒေါသတွေတွားလာထက်လည်းမဆုံးရှုံးနိုင်တော့ဘာလည်းမရှိဘူးကျွန်တော်လူချင်းကြည်ဒီခါကျွန်တော်ပါယူသွားလိုက်တော့ကျွန်တော်ပဲရှိတော့ဘာမှရှိတော့စီဝါရတော့ကံသိပ်မကောင်းနေဘူးတော်ဦးဓမြတိုင်ကစဉ်းစားတယ်တတိတော်သားအဲ့ဒီကကောင်းလားမသိဘူးကဲပြောပါဦးကိုကိုထူးကြစီဝါရတော့ကျွန်တော်ကံလေးသိပ်မလိုက်သေးရနေမှာတော့ဟိုတချို့ကြတော့စီးပွားရေးကလည်းကန်နဲ့ဆိုင်တယ်ဒီအမှုရေးကလည်းကန်နဲ့ဆိုင်တယ်လို့ပြောတော့ကျွန်တော်ဟိုဝန်ထမ်းမီတော့အောင်မြင်ခဲ့တော့ကလည်းကျွန်တော်အဲ့ဒီလောက်ဒီမရှိရွယ်ဘူးတကယ်လည်းနင်လာခါလာလောက်တော့မအောင်မြင်တော့ဘူးတကြီးကတော့ဗျာကိုမကျွမ်းကျင်တဲ့ဘာသာတော့မလုပ်တာကောင်းတယ်အဲ့ဒါအကောင်းဆုံးပဲကျွမ်းကျင်တဲ့ဟာလုပ်ပါနော်ဓမြတိုက်တာလို့ပါဟုတ်တယ်အဲ့လိုပဲထင်ပါတယ်ကျွန်တော်ကကြာဒီအမှုပညာနဲ့ပတ်သက်တာဆိုဘယ်လောက်ပဲစိတ်ရှုပ်ဆရာပဲဖြစ်ဖြစ်ရှူတင်တစ်ခုလုံးထိန်းဆိုလဲထိန်းထားနိုင်တယ်ဒီဆိုင်မှာဝင်တဲ့5 6ယောက်နဲ့ကိုပဲအာရုံနောက်တယ်အဲသူတို့ဘယ်လိုကင်တွေ့ရမလဲဆိုတာမျိုးကျွန်တော်တို့တီးတန့်လ ీల ထားမျိုးမရှိဘူးအဲ့လိုမျိုးတွေမှာဟိုဘယ်လိုပြောမလဲမျက်မှန်းထားသူတွေဖြစ်မလာတာပေါ့နော်ဒါလက်တွေ့ကြပါတယ်ဟိုခုနပြောသလိုပဲကိုမကျွမ်းကျင်တဲ့ဘာသာရပ်တစ်ခုဖြစ်သွားအဲ့ကျွမ်းကျင်လာအောင်လဲကိုကိုအားစိုက်ထုတ်ဖို့ဟာဟိုအမှုပညာဆိုရင်စိုက်ထုတ်လိုက်မယ်ဒီအလုပ်ကမတက်ဘူးလားငါလ ీల လိုက်မယ်တင်ယူလိုက်မယ်အဲ့အတွက်လဲခွန်အားအပြည့်ရှိနေပုံမှန်ကျတော့အာရုံနောက်လာခွန်အားလည်းပြင်ကြည့်ဒေါသပဲအပြည့်ရှိတယ်ဒေါသတွေတွားလာအဲ့လိုပဲပြောမှာပေါ့ဟုတ်တယ်ဦးစပုံကဘယ်လောက်လောက်ဒါကိုဆုံးချုံမှုဖြစ်သွားလဲပြောပြပါအောင်ဟုတ်ဆုံးချုံမှုကခုနကပြောသလိုပေါ့နော်ဒီဆိုင်မှာအဲ့လိုဆရာလောက်ကြတယ်ဆရာလောက်ကြတယ်ဒီမှာညှိနှိုင်းနာမျိုးမရှိပဲနဲ့ပေါ့နော်အဲ့လိုမျိုးဖြစ်သွားတော့ကျွန်တော်အဲ့အချိန်မှာအနီမိုးနဲ့ကားအတွက်ကိုအသေးတအောင်ဆိုင်ရတဲ့အချိန်ဆိုလေအစီအစီလည်းမဖြစ်ချင်တော့ဘူးအဲ့နဲ့ကျွန်တော်အဲ့တိုင်းပဲရက်လိုက်တယ်ဟိုပြော်ကွာလဲအမှုပညာလုံနေတူဆိုတော့အဲ့လိုဇန်ပြဿနာတက် Facebook ပေါ်မှာဟာမီဒီယာနဲ့ရှင်းကြရပါ냐အဲ့လိုလည်းမဖြစ်ချင်ဘူးလေကျွန်တော်အေးဆေးပဲนี่เจเนลูซอท้าไล่เลยကျွန်တော်ကြတော့ဗျာဟိုနွေးထွေးတာကျွန်တော်ကိုလိုချင်တယ်ဥကအလုပ်တစ်ခုလုပ်မယ်ဆိုရင်သူတေကိုတေဗျာရှုံးရင်ရှုံးမယ်အဲ့အမျိုးချူတယ်သိရမလားဟာဘာမှမဟုတ်ပဲအဲ့လိုဆိုမကြိုက်တော့ဘူးကျွန်တော်တို့လောကအဆင်ပြေဘူးပြင်မန်းရတာကိုကြိုက်တယ်သိရမလားအဲ့လိုပြဿနာရှင်းရတော့ကျွန်တော်မုန်းတယ်အဲ့လိုကော့ကူဆိုလဲအဲ့လိုပြဿနာမရှင်းရအောင်နေတယ်ကျွန်တော်အကျင့်ရနေအရှင်းရပြီဆိုမကြိုက်တော့ပြင်မန်းရတာလည်းမကာမိဘူးအဲ့ဒါကြီးပြင်စိတ်ပြင်မန်းဒီကကြွေးအောင်တင်တယ်ဗျာအဲ့လိုထားလိုက်ပါတော့ဒါတော့ကံပါပဲလူကတော့ဒါမျိုးမျိုးမကျွမ်းကျင်တော့တောက်လို့လိုက်တာ။ဒါအခုတော့ကျွမ်းလာတော့လာမလုံးနဲ့။ဒါအခုတော့အားနာမှာမဟုတ်ဘူး။ကျွန်တော်တို့ကလည်းနည်းနည်းတော့အားနာတတ်တယ်ဗျ။အားနာတတ်တယ်ဆိုတော့ဥမာကျွန်တော်ပြောလိုက်တဲ့စကားလေးကသူအစီအမီတော့မယ်ဆိုရင်ကျွန်တော်ပြောရင်ပြောလိုက်မယ်။ကျွန်တော်လုတ်ပြီးနိုင်ရင်လုတ်ပြီးလိုက်မယ်ဟုတ်လား။အားနည်းနည်းတော့အားနာတယ်။အဲမဟုတ်မယ်မဟုတ်ဘူးဆိုတာသိတယ်ဗျ။မဟုတ်ဘူးဆိုတာသိတယ်ပဲ။အားနာလို့တော့မပြောတာလေ။မပြောနဲ့ဟိုပဲနဲ့နာတော့ဒါပါ။အခုမန်လေးရဲ့အကြောင်းလေးလည်းပြောပြပါဦး။မင်းနေဆိုင်ရဦးတပည့်တွေကကျွန်တော်လမ်းလမ်းဆက်တယ်ဟိုနေကအခုကျွန်တော်ကကလေးနေတာကျွန်တော်ကညီကိုလိုနေတယ်ကျွန်တော်စိုက်မှာအိတ်တာအဲ့ဒီဝင်တန်းနေ6အလုံးရောက်60လောက်မေးကြည့်တယ်ကျွန်တော်ညီကိုလိုပဲအခုတို့စိုက်မြောင်းညင်နေဆိုလဲကျွန်တော်အခုလုတ်ပေးတယ်ဟိုတက်နိုင်တဲ့လောက်ပေါ့လေကျွန်တော်တနာတယ်ကျွန်တော်စိုက်မှာဆိုရင်3,000ဘယ်အနည်းဆုံးရတယ်လို့3,000ကျွန်တော်စဉ်းစားကြည့်3,000ကျွန်တော်ဆက်လိုက်တဘူးတောင်းအခု4,000ရှိတယ်ပြာတစ်ခွက်2000ရှိတယ်စဉ်းစားကြည့်3,300ဘာသွားလို့ဟုတ်လားအဲ့တော့ကျွန်တော်ဆိုင်ရကလေးတွေကျွန်တော်ရှိရင်ကျွန်တော်ဆက်လေးတိုက်တယ်ကျွန်တော်ဘေးက3,100ကျော်တယ်ဗျာအဲ့ဆိုင်မှာစဉ်းစားကြည့်လိုက်တော့ဘယ်လောက်တိုက်လဲဆိုကျွန်တော်ဆက်လေးဘူးတူယူလိုက်တယ်ဆိုင်မှာဆိုင်ရဆက်လေးသူများဆိုင်ရဝယ်4,000ကျွန်တော်ဆိုင်မှာ8,000လားရောင်းတာဆက်လေးရောတောက်ကြကိုက200ကိုကိုနာပြဿနာမြေဒီကောင်းနေမှာဟာလားအဲ့လိုနေတော့ကျွန်တော်လည်းတို့လိုချင်တော့တို့လည်းကျွန်တော်ပြန်ချစ်တယ်အဓိကကကျွန်တော်အတွက်ကျွန်တော်ချစ်တဲ့လူတွေများသွားတယ်ရတဲ့အမြင်ကတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့နောက်ထပ်တစ်ခုဒီဆုံးရှုံးကနောက်ထပ်တစ်ခုထပ်ဆက်ထက်လည်းမဆုံးရှုံးနိုင်တော့ဘာလည်းမရှိဘူးဘာလည်းထပ်ဆောင်လဲအဲ့လိုကျွန်တော်လူချင်းဒီခါကျွန်တော်ဟာယူသွားလိုက်တော့ကျွန်တော်ပဲရှိတော့ဘာမှရှိတော့ကုန်ပြီကွန်မန်တော်ရောစီဝါရီနောက်ထပ်ထပ်လုပ်ဖို့စဉ်းစားအောင်ပါလားဘယ်လိုရှိအောင်လဲကျွန်တော်တိတ်ပြီးတော့ဟိုဘောလုတ်ဖြစ်လဲဒီဆိုင်ဒီမှာမလုတ်ဖြစ်ဒီအမှုပညာနဲ့ဆက်ဆက်တာပဲကျွန်တော်လုတ်ချင်တော့တယ်ဘာဖြစ်လဲခုနကကျွန်တော်ပြောခဲ့တယ်ဒီအမှုပညာဆက်ဆက်တာဆိုဘာအခက်ခဲရှိတယ်ဖြစ်ချင်းကျင်တယ်အဲ့တော့ခုမှ idea တွေလည်းရှိတယ်အော်ဟွာကြီးကခုတက် subject အသက်တစ်ခုဖြစ်တယ်ဒီတော့လုတ်ဖြစ်လဲအမှုပညာနဲ့ဆိုင်နဲ့စီဝါတစ်ခုပဲဖြစ်ဖြစ်ဟုတ်ကဲ့ပါဘကောဒါထပ်ပြီးတော့ကျွန်တော်တော့
လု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 ချင်နေတယ်ကျွန်တော်လုလုမယ်ကျွန်တော်မမလုလုလုမယ်ကျွန်တော်လုရင်အောင်ရင်ကျွန်တော်သိတယ်ပဲကျွန်တော်ရအောင်လုပ်ပါဗျာမရအောင်လုပ်ပါလာလုတယ်သူရစားလာတကယ်လုချင်တယ်လုပါပါကျွန်တော်အဲပတ်စံလေးပါဆုလိုက်ပါအောင်ဟုတ်ခတ်ကုန်မို့လေခတ်ကုန်မို့အခုကဘယ်လားคงมีโดนท้าเลยบ่ญาติเลยสุจเจนะเทยรอจันนี่แหละบ่มีก้าวนะเทยจันนะจันน่ะไม่ใช่หรอกจันน่ะไม่ใช่หรออะกูไอ้ห่าจ้าโห2เมียวใส่จ่ออะใช่ป่าวนโกเรียกมาบ้ามาบ่เนียวเนี่ยลูกแกอ่ะเนี่ยจันบ่เนียวเนี่ยอุปสรรคเนาะปะสันจันกูปะสันบ่เนียวได้ผู้โหบ้ามาเลยบ่เนียวได้ผู้จันบ่จันกูกูเนี่ยบ่เนียวได้ผู้โนจันมาซ้วยล้างได้มาไม่ใช่อะสายอ่ะกูบ่าผิดไปแล้วเนี่ยเป็ดละเป็ดดอมเนี่ยกูตรุยาวเปลี่ยนยาวเลยสุอีตังเงินจีนนี่ก็တော့ไม่จ่อเป็ดไม่เป็ดพูดเลยตังเงินนี่ก็ตังเงินจีนเว้ยซีวายี้อ่ะไม่ก้าวတော့กูไม่คันไหนแล้วถอดไล่ตาเว้ยตรุก็တော့อะหุเป็ดดอมเหมือนเลยทีนี้ဟုတ်ครับกูไม่จ่อเหรอเจ๊มาอ่ะพี่สุแล้วเราชิยิงแกยิงแกတော့ตนเราอ่ะหว่าตนเราบักก็50เนี่ยยิงแกล่ะป่ะเนาะကျွန်တော်ကဆိုလဲတက္ကသိုလ်တက်ခဲ့တယ်ဆရာဝန်ဖြစ်ခဲ့တယ်ဒါပေမဲ့အဲ့ပြီးရဲ့နောက်မှာအနုပညာပဲကျွန်တော်ကတော့အနုပညာအနုပညာတက္ကသိုလ်တက်တော့ကလည်းပြဿနာတွေကရတယ်အငိမ့်တွေကရတယ်ကိုနှစ်လဲကိုကသူများနှစ်လဲလိုက်ကရတယ်ပြီးအမျိုးသမီးရပွဲလိုက်အဲ့လိုမျိုးကျင်နေခဲ့တဲ့လူဆိုတော့လေဒီစီးပွားရေးနဲ့ပတ်သက်တဲ့အဲ့အမျိုးတွေမှာကိုကဒီဘက်ကအားတန်းတော့ဟိုမှာအားနေနေနေတာပေါ့နော်အဲ့ကြောင့်မလို့ကျွန်တော်တိတ်ပြီးတော့ဆိုင်နေဖွင့်မှုပြောတယ်မှာလန်းလန်းပြောတယ်အမျိုးလေးလေးတယောက်ကဖွင့်ပါလားပြန်မာဒီခဏလေးလို့နည်းနည်းဒီတခြားအလုပ်တွေမှာပေါ့နော်အခုဆိုလို့ချင်းကျွန်တော်service တွေအပ်ထားတယ်ဇညွန်းတွေအပ်ထားတယ်ရုပ်ရှင်ဇညွန်းတွေအပ်ထားတယ်အားလေးတွေကိုအချိန်ပေးရအောင်မယ်လေပြီးတော့ကိုအသက်ရွယ်နဲ့ကိုလုံးနိုင်တဲ့တရုပ်ဆောင်ပိုင်းမှာကိုလှုပ်ချင်တဲ့ဇယုတ်တွေကိုလှုပ်ချင်တဲ့ဇယုတ်ကကျွန်တော်အဲ့တကားဆိုလို့ချင်းရိုက်ချင်တယ်ဘာလို့လဲဆိုတော့အသက်ရွယ်ရှိသေးတယ်တချို့ကြီးမားရလို့ရကားတွေလည်းရှိရဆိုလေအဲ့ကားလေးတော့ရိုက်ချင်တယ်အားမျိုးလေးတွေဦးစားပေးလိုက်အောင်ပေါ့နော်ဟုတ်ကဲ့ကျွန်တော်ကိုချိုးကြရတယ်နောက်ထပ်လှုပ်ဖို့စီစဉ်ရှိရဆိုတော့ညီကိုเนี่ยบ้ามิอ่ะเออลงขึ้นเนาะเลยงอกลงมาป่ะเย็นลงเนี่ยแชร์อ่ะสัวถ้าโกญีกูเนี่ยโกก้าวเนาะเนาะก็เตยจ๋าแล้วป่ะเราปลูกเปลี่ยนแล้วป้องลงผู้เราลงนี่บาดิซิวายแล้วลงขึ้นเนาะเราญีเนี่ยเราลงออกมา